တော်မြတ်မာဒီအဖွဲအမားတွေနေရာလည်းမဆက်နေရာခင်နေနောက်ပြီးတော့ဒီပွဲကိုဝိုင်းလုပ်ပြီးနေမဆက်တငယ်ချင်းရှိရယ်သူကလည်းမဆက်နေကိုပလန်ပြီးတော့ပြောရယ်ဒီပွဲလေးလုပ်ဖို့ရှိရယ်ပေါ့နော်မဆက်နေလည်းပါဝင်ပြီးနိုင်လားပေါ့မဆက်နေကအယုတ်တရားကြောင့်လုံးဝအသက်ကြီးရယ်ပဲရှိတယ်မဆက်နေလည်းဆုလာဝက်တွေအများကြီးဆိုတော့ဟိုအပြင်မှာလည်းဝက်ကိုကြိုက်တဲ့ပရိသတ်တွေလည်းရှိမယ်ပေါ့နော်ပြီးတော့ဟိုကိုကဆုအယုတ်တရားအများကြီးပဲဒီအများကြီးပဲအသက်သေးလေးရာစအကြီးကြီးအများကြီးပါဒီ50တရားလောက်ကြာရှင်မဆက်နေလည်းမရှိနိုင်ဘူးပေါ့နော်အဲ့ဒါနဲ့အယုတ်လေးကိုလည်းမျက်နှာဆုလာယုတ်လေးအဲ့လိုမျိုးဟိုအမှတ်တရလည်းဖြစ်အောင်နောက်ပြီးတော့မဆက်နေလို့လည်းခလေးကိုလည်းကူညီလို့ရအောင်ပေါ့နော်အဲ့ဒါလေးရောင်းပြီးတော့လှူလိုက်ပါဟုတ်ကဲ့အော်မစ္စနီကတော့ဟိုလှူရဲဟိုပေါ့ဟိုလာဝဲလူရတကယ်လှူလိုက်တာပဲမစ္စနီလူရလှူလိုက်တာပဲလူအဓိကရရဲ့ပတ်စံလေးအကုန်လုံးကဒါကန်ဆာခလေးလေးတွေတော့သွားမှဆိုတော့ပေါ့နော်မစ္စနီအယုတ်တွေဆိုပထမရက်မှာခဏလေးတွင်းမှာကုံသွားတာပဲအဲ့လိုမျိုးဆိုတော့တော်တော်အခုချိန်ကြီးတော့တော်တော်သိန်း60ကျော်ဘူးလောက်ဒီအကုန်လုံးရောင်းနေရပြောနောက်လေးကြံသေးတာနေ့စနေနေ့ကိုတွေပို့ရအောင်ပါပေါ့နော်ဟုတ်ကဲ့အမနာမေရောဝမ်ချင်းချင်းဖြစ်ပါတယ်အမကတော့ချစ်သမီးမှာပရိုက်တာအဖွဲ့ခေါင်းဆောင်ဖြစ်ပါတယ်ဒီပွဲမှာဆိုလို့ရှိရင်ကျွန်တော်ကအမအောင်ဆုံး3ပလဲပေါ့နော်ကြိုးရှိတယ်ပေါ့နော်နံပါတ်1ကတော့အိမ်ရင်ရှင်းပြသားဖြစ်သွားတယ်ကိုယ်မှမလိုရတဲ့ပစ္စည်းတွေကိုအမကတော့ကောက်တာဖြစ်တဲ့ကြောင့်မို့လို့အိမ်ရှင်းပြသားဖြစ်သွားတာပေါ့နော်အဲ့တော့စိုက်တဲ့ကိုယ်အိမ်မှာမတုံးတော့တဲ့တပည့်ရပစ္စည်းတွေနောက်တခြားလိုအပ်တဲ့သူတွေရသွားတယ်အိမ်မှာတခြားကိုယ်ကမလိုတော့ပေမဲ့လိုနေတဲ့သူတွေရှိတယ်ပေါ့နော်အဲ့ဒါတွေကလိုရသွားရသွားတယ်နောက်တတိယအနေနဲ့ကျတော့ဒီကန်ဆာဆေးသွင်းဆက်လေးတွေလိုနေတဲ့ကလေးငယ်တွေကြိုးရှိတယ်ကွာအဲ့တော့ဒီပွဲလေးကကျွန်တော်3ပလဲကြိုးရှိတယ်လို့ပြောချင်ပါတယ်အမအောင်ဆုံးတော့เนาะဒီကတော့မြန်မာပြည်ပြည်သူတွေထဲမှာလူငယ်လေးလည်းရှိရယ်လူကြီးတွေလည်းရှိအများကြီးရှိလူငယ်လေးဆိုလဲဘာပဲမုတ်ဖိုးလေးနဲ့ကိုကနေကိုရဲ့ကိုအတွက် 900,000 လောက်ကဘာမှမဟုတ်ဘူးဆိုပေမဲ့တကယ်တမ်းအကျိုးရ 900,000 လည်းအများကြီးဆိုရင်အကျိုးအများကြီးရှိရယ်ပေါ့เนาะအဲ့တော့အများကြီးလုံးမှမဟုတ်ပါဘူးကိုတက်နိုင်တဲ့လောက်လေးမစိုင်လို့ဆိုတော့ဒါဆိုအများကြီးလုံးလောက်တာမဟုတ်ဘူးကိုတက်နိုင်လား promote လုပ်ပေးရယ်ဒီလောက်ပဲဟိုကိုလှူရယ်ပေါ့เนาะအဲ့လိုမျိုးနဲ့အများကြီးလုံးလို့ရပါရယ်တို့အဲ့တော့ဟိုကိုအသက်ရှင်နေရဲ့အချိန်တွင်းမှာပေါ့เนาะဒီကောင်းမှုလေးလုပ်ပြီးတော့ဒါနောက်ဘဝတော့လေဟိုဒါအကျိုးဖြစ်တယ်နောက်ဘဝကိုလည်းသူများပေးလိုက်ရတယ် PTR ဘာနဲ့မှမလဲနိုင်ဘူးပေါ့เนาะအဲ့တော့ဟိုတက်နိုင်လောက်ကြပါလောက်ပြီးသားဆိုတာလေမိစိုင်မြန်မာနိုင်ငံပြည်သက်တဲ့တကယ်ကိုအလှူတန်းရဲရဲရောပါလောက်ပြီးသားဆိုတာယုံကြည်ပါရဲ့လို့ဟုတ်ကဲ့